အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Zwa Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ရာဇဝင်တွေကတင်ရှားသောအမျိုးသမီး10ဦးအကြောင်းပဲဖြစ်ပါတယ်ခင်ဗျာဒီ season လေးမစတင်ခင်လေးမှာကျွန်တော် Zwa Entertainment Channel ကို Subscribe လုပ်ပေးဖို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအတိအထည်တင်သမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့ထပ်မံတောင်းဆိုပါရစေ။ Pantra ပြင်မှာဒီခရီးရပြင်မှာဒုဒ္ဓဗောင်မင်းကြီးအုပ်စိုးနေစဉ်ကာလအတွင်းဒီပြန်နိုင်ပြန်အဖြစ်ဗေဒနုပြင်မှာ Pantra ပြင်မှာကအုပ်ချုပ်နေခဲ့ပါတယ်။ရာဇဝင်ကြမ်းများအရာပြေးလို့တုံးတုံးရပေမဲ့လေအမှန်ကတော့မြို့ပြနိုင်ငံအစစ်မြသာဖြစ်ပါတယ်။ပန်ထရာပြင်မကတာမန်လူမဟုတ်ခဲ့ပါဘူးခမဲတော်ဟာတကောင်းမင်းကြီးတားတော်အရင်မဟာတမဝဖြစ်ပြီးမဲတော်မှာစန္ဒမုခိဘလူမဖြစ်ပါတယ်တကောင်းမင်းကြီးကမျက်မမြင်တမဝညီနောင်ကိုအေယာရီမြစ်အတိုင်းမျောလိုက်တော့လန်ခီမှာစန္ဒမုခိဘလူမကအမင်းကိုစားတဲ့အခါတမဝညီနောင်ကရိတ်မိပြီးတတ်မယ်လို့ဘလူမလက်ကိုဆွဲသည့်အခါဘလူမကမဟာတမဝကိုတတ်မှတ်စိတ်နဲ့တာယာမိရဲ့အတွေ့ပရိသနေခသည်လို့ဆိုပါတယ်။စန္ဒမုခိဘလူမကတမီးလေးကိုမွေးပြီးတဲ့အခါပြူရွာတရွာအနည်းရှိဆရာရသစ်ထံပညာသင်စေခဲ့ပါတယ်။မိဘရွာလေးရဲ့ထမျက်မှုကိုအနည်းအပါရှိရွာများကပါသိရှိလာပြီးတဲ့နောက်အရွယ်ရောက်လာတဲ့အခါသူမကိုသာခေါင်းဆောင်အဖြစ်တညီတညွန့်တဲ့တင်မြှောက်ခဲ့ကြပါတယ်။ပန္ရကထိုးရွာအပေါင်းတို့ကိုစုစည်းကဘိဒနိုမျိုးပြနိုင်ငံအဖြစ်ကျုံမြေရိုးရုံနဲ့အကွက်ချကဖွဲ့စည်းတည်ထောင်ခဲ့ပါတယ်ပန္ဒရာပြမကအတိတ်ဘဝကဘိဒနုနတ်မင်းဤနမတော်ဆက်ခဲ့တာကြောင့်ဘိဒနုနတ်မင်းရဲ့ချင်းမြောက်မှုဖြင့်မြို့တော်တည်ခဲ့ရမှာဘိဒနုမျိုးဟုကော်တွင်ခဲ့တာပါမြို့တွင်းမှာတော့ဘိဒနုနတ်မင်းကိုနတ်နန်းနဲ့အကြီးအကျယ်ပူဇော်ကြပါတယ်နတ်နန်းအနီးမှာရှိတဲ့အင်ဂျင်ပင်တို့ကယနေ့အချိန်ထိဆက်နေရသည်မရွေဖူးပွင့်ကြတာလို့ဆိုကြပါတယ်ပြင်မကမြို့အနီးမှာရှိတဲ့ရံပယ်ချောင်းရည်ကိုစနစ်ကျအတုံးချကနိုင်ငံတော်ကာကွယ်ရေးအတွက်စီမံခဲ့ပါတယ်။စီမံပုံကတော့ရံပယ်ချောင်းအထက်မှာရေတားတကားအဆင့်ဆင့်တိဆောက်စေပြီးဘေးတလုံးမှာစီတီးကအချက်ပြတာနဲ့ရေတကားများကဖွင့်ချစေကမြို့ပတ်လည်ကိုရေလွှမ်းမိုးစေခဲ့ခြင်းဖြစ်ပါတယ်။တကားများကိုတစ်စက်တည်းဖွင့်ချခြင်းမဟုတ်ဘဲတစ်ချက်ပြီးမှတစ်ချက်အချိန်ယူကဖွင့်စေခြင်းဖြစ်တာကြောင့်ကျောင်းဝယ်ဖွယ်ရေစီအားကိုဖြစ်ပေါ်စေခဲ့ပါတယ်။ထို့သို့ဗိတ္တနုမှာဧကရီအဖြစ်တတိတနံရက်တည်နေစဉ်တေခရိယပြေမဒုဒ္ဓဝံမင်းကြီးကပန္ရပြေမနဲ့တကွမြို့ကိုပါတိမ့်ပိုက်လို့တဲ့ဖြင့်အင်အားအလုံးအင်းနဲ့ခြိတက်တိုက်ခိုက်လာခဲ့ပါတယ်။သို့တော်လည်းမြို့တကားကိုအလုံးပိတ်ထားသောဗိတ္တနုမှာစီတီးတန်ကျဲကျဲတစ်ချက်သာကြားလိုက်ရပြီးခဏအကြာမှာတော့နတ်ဆိုးအော်တန်တကဲ့သို့အတန်ပေးကတောင်တုံးဝင်လာတဲ့ရေလုံးကြီးအောက်မှာတော့ဒေခရိယစစ်တီတို့ဖျော်ပြဲဖြစ်ကုန်ကြပါတယ်ရေမျိုးသူကမျိုးကန်းတင်သူကတင်အဲ့လိုမျိုးဖြစ်နေစင်မှာပဲဘိန်းတို့ဘက်မှလေးတီတော်များကပေါ်လာတမြသောမဲမဲမြင်ရတို့ကိုများနဲ့ပြစ်သဖြင့်ဒေခရိယရဲမများအထိရှာများခဲ့ရပါတယ်ဒုရဝမင်းကြီးလည်းအန်ကိုချိန်ပြီးနောက်ကိုပြန်ဆုတ်ခဲ့ရပါတော့တယ်ဒါပေမဲ့ဒုဒ္ဓဝမင်းကြီးကရံပယ်ချောင်းရေတကားများကစီတံအပေါ်ရက်တည်နေကြောင်းသိတဲ့အခါမှာတော့ထိုစီကိုဖျက်ဆီးရန်တချို့တဦးကိုဆေလွတ်ခဲ့ပါတယ်။ထိုတချို့ကတော့ယသိအဖြစ်ဗေဒနုပြည်သို့ဝင်ရောက်ပြီးပန္ဒရာဧကရီဆရာယသိထံစီကတ်ကယုံကြည်မှုရယူရန်စ조사ခဲ့ပါတယ်။တုံးလေးလာခဲ့ကြားတဲ့အခါမှာတော့တချို့ယသိကသူတို့ဘက်များကိုဗေဒနုမြို့အတွင်းမှာရွှေငွေကျွဲ့နွားစာဒီတို့ကိုခိုးယူစေပြီးတင့်ရနေရမှာဝတ်ထားစေခဲ့ပါတယ်ပစ္စည်းပြသူကတချို့ရေသိကိုမေးတဲ့အခါမှာတော့ရှိရနေရကိုအတက်ဟောပြီးပစ္စည်းပြန်ရစေခဲ့ပါတယ်ဒီတော့တချို့ရေသိကိုယုံကြည်စီကတ်သူများတိုးပွားလာခဲ့ပါတော့တယ်ဆရာရေသိရောပန်ထရာပင်မပါသူတချို့ကိုယုံကြည်လာပြီးတဲ့အခါတော့သူကဘေဒနုကာကိုရဲ့အတွက်ထားသောစီတော်ကြီးကိုအခုထက်ပိုမိုအကျိုးထူးအောင်လောကီအစီအရင်များဖြင့်တိတ်တိတင်ပေးလို့ကြောင်းတောင်းဆိုလာခဲ့ပါတော့တယ်။ဗန္ဒရာအေဂီလည်းယုံကြည်ပြီးတော့စီတော်ကြီးကိုတရှုရသေးတဲ့ဆိတ်ချလက်ချနဲ့အန်နှင်းလိုက်ပါတော့တယ်။
နောက်နေမနဲ့မှာတော့နဲ့နောက်ဦးမှာရှိတဲ့စီတော်ကြီးကိုအပေါကြီးနှပေါင်းနဲ့တုံလုတ်ဖွဲ့တွေ့ကြရပြီးတချို့ရေသိမ့်မှလည်းခြေရာပြောက်ခါထွက်ပြေးသွားခဲ့ပါတော့တယ်။ဒါကြောင့်ပန်ရာပြင်မကရေသိမ့်ရဟန်းအထုရောင်များကိုမုံတီးပြီးသူမပိုင်နဲ့မဟာမြိုင်တော်အတွင်းမှာရောက်လာသည်မရေသိမ့်ရဟန်းဟူသည်မဤသီလတမာတိကိုအစမ်းအသက်ကြမ်းသည်ဟုနာမည်ကြီးခဲ့ပါတယ်။ပန်ရာအေဂရီအသက်ဆက်ဆက်တုံဒေါသထွက်နေစင်မှာပဲမျိုးရိုးတကားများပိတ်တံကိုကြားရကမျိုးရိုးပြင်မမစင်တန်မြင့်တံများကိုပါကြားလိုက်ရပါတယ်ဒေါက်တာဘောင်မင်းကြီးလာရောက်တိုက်ခိုက်ခြင်းမှာစီတီးရွေလဲအတန်မထွက်အတန်မထွက်တဲ့အခါရေမကြတဲ့အခါမှာအင်းအားကြီးမားတဲ့ရန်သူရဲ့ပြင်းထန်သောတိုက်စစ်ကိုဗိဒ္ဓနုသားတို့အလူအလဲခံကြရပါတော့တယ်မခံနိုင်တဲ့အဆုံးမှာတော့ဗိဒ္ဓနုနန်းဦးသူဒေါက်တာဘောင်မင်းကြီးစင်တော်ရောက်ရှိလာခဲ့ပါတယ်ဗိဒ္ဓနုသားတို့ရဲ့သွေးစံများအလောင်းများပြန်ကျဲနေတာကိုကြည်ရင်ဗန္ဒရာအေဂရီအန်ကျိတ်ထားမိပါတယ်။တည်ခိရပြာကြီးကျယ်ခန္ဓာလာပါတယ်အမတော်။ကျွန်ုပ်နဲ့အတူစံမြဲစေလို့တဲ့စေတနာကျွန်ုပ်ရဲ့မေတ္တာတွေကြောင့်ပင်မန်းချီစွာစစ်ချီခဲ့ရပါတယ်။ဒေါက်တာမင်းကြီးရဲ့စကားကိုဗန္ဒရာအေဂရီဘယ်လိုမှမတုံ့ပြန်ခဲ့ပါဘူး။မိမိကလည်းစစ်ရှုံးသူမဟုတ်ပါလား။စစ်ရှုံးသူပြီးသူပြုသမျှနှုတ်ရပေတော့မှာပါ။ဒီလိုနဲ့တေခိရယာပြေကိုဒေါက်တာဘောင်မင်းကြီးရဲ့မိဖုရားဖြင့်ပန်ထရာရောက်ရှိခဲ့ပါတယ်။ဒေါက်တာဘောင်မင်းကြီးကပန်ထရာအေရီကိုလွန်စွာမျက်နှာတော်မူတယ်လို့ဆိုကြပါတယ်။ဒါပေမဲ့တားတော်တစ်ပါးရာပြီးသည့်အတိုင်းပန်ထရာပြည်မ၏အမုန်းကမပြေနိုင်ခဲ့ပါဘူး။ဒါကြောင့်ဒေါက်တာဘောင်မင်းကြီးကိုလုတ်ကျင်ရဲ့အတွက်အတွင်းလူများနဲ့တိတိစိတ်စီစဉ်ခဲ့ပါတယ်။သို့တော်လည်းအတွင်းလူများကမင်းကြီးသည်ဖုံးကြီးလွန်းသဖြင့်ဓာတ်ရိုက်လုတ်ကျင်ရင်မလွယ်ကြောင်းဖုန်းနေစီရင်စီစဉ်ပြီးမှလောက်ကျန်စေလို့ကြောင်းရှောက်ကြပါတယ်ထိုကပန်ရာအေဂရီကမိမိရဲ့ထမင်းအောင်နာစာကိုဖြတ်ကာမျက်နှာတုပ်ပေါ်အဖြစ်ဆက်တာပြီးအဲ့ဒီနောက်မှာအစိတ်ခတ်ထားတဲ့ဖျော်ရည်ကိုဆက်ကရန်စီမံခဲ့ပါတယ်ဒါတော့မင်းကြီးလည်းပန်ရာအေဂရီဆက်တာတော့မျက်နှာတုပ်ပေါ်ကိုအသုံးပြုလိုက်တာနဲ့နှစ်ဖူးမှမှက်ရှင်တော်ကွက်ပြောက်ချင်းလှမ်းများဓာများအယောင်မထွက်တော်ခြင်းတို့နဲ့ကြုံတွေ့ခဲ့ရပါတယ်မင်းကြီးဖုံးနှိမ်သွားခဲ့ပါတယ်တုံလို့သွားသောမင်းကြီးလဲပန်ထရာအေဂရီကိုနားမလည်ဟန်ဖြင့်ကြည့်နေစင်ပါပဲပန်ထရာအေဂရီကမယ်ပြုံးတစ်ချက်ပြုံးပြလိုက်ပါတယ်မင်းကြီးကသူမရဲ့လက်ချံမှန်တိတာနဲ့သူမစက်သည့်ဖျော်ရည်ကိုလည်းမတောက်တော့ပဲအရင်မီးစမ်းပြရန်တောင်းဆိုခဲ့ပါတယ်ပန်ထရာအေဂရီကလက်ထဲမှာဖျော်ရည်ကိုမြောက်ကအောက်ပါကျင်းစုကိုရွတ်ဆိုခဲ့ပါတယ်ကျွန်ုပ်စီမိမိရဲ့ဘိသနိုးပြေကိုတရားသဖြင့်စီမံအုပ်ချုပ်နေသူဖြစ်ပါတယ်ဤတေခိရိယာဒုဒ္ဓဘောင်မင်းကနိုင်ချက်စီနေကျူးကျော်တိမ့်ပတ်ခဲ့ပါတယ်အခုဘဝမှာသူ့အားတက်ရန်ချိုးပတ်မှုမအောင်မြင်တော့ပါဒါကြောင့်နောက်ဘဝများတွင်သာလက်စားချည်ရန်ချိုးပန်းပါတော့မယ်ဒုဒ္ဓဘောင်မင်းကိုကျွန်ုပ်လည်းဖြင့်လက်စားမချေရသေးမချင်းဒီခိရိယာပြေအနည်းရှိပေပင်ငယ်တို့သည်ယခုအရွယ်မှာဆက်လက်ကြီးထွားခြင်းမရှိဘဲရပ်တန့်နေပါစေ။အဲ့ဒီနောက်မှာတော့လက်ထက်မှဖျော်ရွက်ကိုမော့ကကန့်ကုံတော်မူခဲ့ပါတယ်။တခြားသူများကတော့ဒုဒ္ဓဝမင်းကြီးကဖုံးကန့်နေပါသွားတော့လေပန်ရာပြင်းမအားချင့်မြတ်နိုးလာတာကြောင့်အပြစ်မြူတာကိုမင်းကြီးရဲ့မောင်းမတ်မိဖုရားမြတ်ကမချေမနှက်ဖြစ်ကအစိတ်ကထားသောဝက်မြေစာဥကိုပန်ရာမိဖုရားဆက်တကြရမှမိဖုရားအစိမ့်မိကနှက်ရွာဆန်ခဲ့တယ်ဒီအန်ဆက်တဲ့အချိန်တွေမှာချိန်ကြာစကားဆိုခဲ့တယ်လို့ပြောကြပါတယ်ဒုရဝမင်းကြီးလည်းဖုံးကန့်နေပါရတဲ့အပြင်ချစ်စွာသောမိဖုရားရဲ့အမုန်းချိန်ကြာကိုပါကြားရသည်မှာတော့ညာစွာခြေကွဲတော်မူခဲ့ပါတယ်ဘာရောအေဂရီကဒုရဝမင်းကြီးကိုလက်စားချင်ရင်အခွင့်အရာသိရန်မတူခဲ့ပါဘူးဘာလို့လဲဆိုတော့တေခိရမျိုးအနီးမှာပေပင်ငယ်တို့ကယနေ့ထက်တိုင်းအပင်ငယ်များအဖြစ်မှဆက်လက်ကြီးထွားခြင်းမရှိဘဲရက်တန်လျက်ရှိနေသေးတယ်လို့ဆိုပါရယ်အမုန်းကျင်းတာကတော့အန်အော့ဖွယ်ရပဲဖြစ်ပါတော့တယ်ခင်ဗျာအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုကြရတယ်ခင်ဗျာအားလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခင်ဗျာ